အားလုံးပဲမင်္ဂလာပါနော်ဒီကျွန်တော်မိတ်ဆွေတွေကိုကျွန်တော် IGBT ကျွန်တော်ကောင်းမကောင်းကျွန်တော်တိုင်းတာနည်းလေးပေါ့နော်ကျွန်တော်တစ်ချက်ပြပေးမယ်နော်ကျွန်တော်ဘယ်လိုစစ်ကလဲဆိုတော့ပေါ့နော်ဘယ်လိုတိုင်းရလဲ IGBT ကိုကျွန်တော်တို့ဘယ်လိုတိုင်းရလဲဆိုတော့ကျွန်တော်ချက်တိုင်းပြမယ်နော်ကောင်းမကောင်းဘယ်လိုစစ်လဲဆိုတော့ပေါ့နော်နောက်တစ်ခုကျွန်တော်တိုင်းပြရကျွန်တော်ဒီမှာနှစ်ခုလုံးနဲ့ကျွန်တော်တိုင်းပြရပါတော့တချို့ကျတော့ analog meter ရှိရယ်တချို့ကျတော့ကျွန်တော်တို့ clock meter ရှိရယ်ပေါ့နော်ကျွန်တော်တို့အဲ့တော့ကျတော့ clock meter ရှိရယ်ကျွန်တော်ဒီမှာတိုင်းပြ analog meter နဲ့တိုင်းပြရတယ်ဆိုတော့သူတို့တက်ကြတော့တိုင်းဖို့အဆင်မပြေဘူးဖြစ်နေပါတော့ဘယ်လိုတိုင်းလဲဆိုတော့ပေါ့နော်ကျွန်တော်ဒီမှာပြန်မေးကြတယ်ကျွန်တော် clock meter နဲ့တိုင်းဘယ်လိုတိုင်းလဲပေါ့နော်တချို့ကျတော့တစ်ခါကျွန်တော် analog meter နဲ့တိုင်းလို့ရှိရင်ဘယ်မှာထားပြီးဘယ်လိုတိုင်းရလဲပေါ့နော်ဒီလိုမျိုးမေးရဆိုတော့ကျွန်တော်အခုနှစ်မျိုးလုံးနဲ့ကျွန်တော်တိုင်းပြမှာပေါ့နော်ဘယ်လိုတိုင်းရလဲဆိုတော့နော်ကျွန်တော်ဒီ IGBT ကျွန်တော်ဒီ register ကျွန်တော်ဘယ်လိုတိုင်းလဲဆိုတော့ကျွန်တော်ဆက်ပြပေးမယ်နော်ကောင်းမကောင်းဘယ်လိုတိုင်းလဲနောက်တစ်ခုဒီ IGBT ကကြတော့ကျွန်တော်တို့ဒီသူ့မှာသူ့ရဲ့6ထောက်တွေမှာသူကပင်ဒီပင်မှာအကုန်လုံးကသူက gate သူကြတော့ပုံသေးပေါ့နော် gate collector emitter gate collector emitter သူကပုံသေးနော်သူကြတော့သူကပုံသေးလာတာပေါ့နော်ကျွန်တော်တို့က okay ကျွန်တော်ဒီမှာကျွန်တော် emitter နဲ့ကျွန်တော် collector ကိုကျွန်တော်တိုင်းရမှာပေါ့နော် emitter နဲ့ collector ကို emitter ကိုကျွန်တော်တို့ဖိုးတက်ပေးပြီးတိုင်းရမှာပေါ့နော် okay ကျွန်တော်ပထမဆုံးကျွန်တော်ဒီမှာ analog meter နဲ့ကျွန်တော်ပုံတိုင်းပြမှာပေါ့နော် analog meter နဲ့တိုင်းမယ်ဆိုလို့ရှိရင်ကျွန်တော် ohm scale မှာထားမှာနော် ohm scale မှာကျွန်တော်ပုံမှာထားမလဲဆိုတော့ into 10မှာကျွန်တော်ထားမှာနော် okay နော် into 10မှာထားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာမတိုင်းခင်မှာကျွန်တော်ဒီကောင်အရင်စစ်ပေါ့နော်0 scale ရအောင်ကျွန်တော်ဒီကောင်အရင်ချိန်ပေါ့နော် okay နော်ကျွန်တော်ဆိုဒီမှာရောက်တယ်နော် okay နော် okay နောက်တစ်ခုက analog meter နဲ့တိုင်းမယ်ဆိုရင်ကျွန်တော်အများနဲ့ပြောလို့ရှိတာကသူကအများနဲ့ပြောင်းမြန်နော်အနီတန်းကမတ်တက်ထွက်တယ်အနက်ကအဖိုတက်ထွက်တယ် okay နော်အဲ့တော့ကျွန်တော်အခုတိုင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီ IGBT ကိုကျွန်တော်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ emitter မှာကျွန်တော်တို့ emitter မှာဖိုတက်ပေးပြီးတိုင်းရမယ်နော် emitter မှာဖိုတက်ပေးပြီးတိုင်းမယ် emitter နဲ့ကျွန်တော် collector နဲ့တိုင်းမယ်ပေါ့နော် emitter နဲ့ collector နဲ့တိုင်းလို့ရှိရင်ကျွန်တော် meter တက်ကမယ်နော် okay အဲ့ဒါဟုတ်မဟုတ်ကျွန်တော်ကြည့်မယ်နော်ချက်တိုင်းပြန်မယ်နော် okay ကျွန်တော်ဒီမှာထောက်လိုက်ပြီး emitter မှာကျွန်တော်ထောက်လိုက်တယ်ပြီးလို့ရှိရင်ကျွန်တော် collector ကိုကျွန်တော်ထောက်လိုက်ပြီး emitter ကိုကျွန်တော်ဖိုတက်ပေးပြီးထောက်ပြီးတော့ကျွန်တော်ဒီ collector ကိုကျွန်တော်အမတ်တက်ပေးပြီးကျွန်တော်ထောက်လိုက်မယ် okay တော့ meter တက်တယ်နော် meter ဖတ်တယ်နော် okay နော်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ကိုကျွန်တော်ဒီဘက်ပင်ကိုကျွန်တော်ထောက်လို့ရှိရင် meter မတက်ကြဘူးပေါ့နော် okay ဒီကောင် meter မတက်ဘူးနော်ကျွန်တော်ပြောင်းမြပြန်လာတိုင်းလို့ရှိရင်လည်းကျွန်တော် meter မတက်ကြဘူးနော် okay ကျွန်တော်ပြောင်းမြပြန်တိုင်းကြည့်မယ်နော် okay ကျွန်တော်မှာ emitter ကိုကျွန်တော်မတ်တက်ပေးပြီးကျွန်တော်ထောက်လိုက်မယ် collector ကိုဖိုတက်ပေးပြီးကျွန်တော်ထောက်လိုက်မယ် meter မတက်ကြဘူးနော်ဒါပြောင်းမြပြန်တိုင်းတာနော် okay meter မတက်ဘူးပြီးလို့ရှိရင်ကျွန်တော် gate ကိုကျွန်တော်တိုင်းပြ gate ကိုကျွန်တော်ထိပြီးကျွန်တော်တိုင်းပြမယ် meter မတက်ကြဘူးနော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ IGBT ကဒါကောင်းတယ်ပေါ့နော် okay နော် okay ကျွန်တော်နောက်တစ်ခုကျွန်တော် clock meter နဲ့ကျွန်တော်တိုင်းပြမယ်နော် okay နော်ကျွန်တော် clock meter နဲ့ကျွန်တော်တိုင်းပြမယ်နော် clock meter ယူလိုက်မယ် clock meter နဲ့တိုင်းလို့ရှိရင်ဘယ်မှာထားပြီးတိုင်းရလဲဆိုတော့ okay နော်ကျွန်တော်ဒီလိုထားလိုက်မယ် okay clock meter နဲ့တိုင်းလို့ရှိရင်ကျွန်တော်ဒီမှာနော် ohm scale မှာကျွန်တော်ဒီမှာ diode မှာကျွန်တော်ပြောင်းပေးရမှာနော်ဒီမှာနော် diode တိုင်းနေနေရပါတော့ကျွန်တော်ဒီမှာရှက် okay diode ပုံစံလေးပေါ့နော်ကျွန်တော်တစ်ချက်ပြအရေးတစ်ခါကျွန်တော်ပြဘူးတယ်နော်ဒီမှာနော်တွေ့လားမသိဘူးနော်မြင်ရလားမသိဘူးနော်ကျွန်တော်ပေါ် okay နော် 0L okay ကျွန်တော်ဒါ clock meter နဲ့တိုင်းတဲ့ပုံစံကျွန်တော်ရှက်ပြမယ်နော် clock meter နဲ့တိုင်းရင်ဘယ်လိုတိုင်းရလဲ okay clock meter နဲ့တိုင်းရင်ကျွန်တော်တို့က clock meter ကျတော့ကျွန်တော်တို့ကသူက dead ထွက်တာပေါ့နော်အဖိုးကအဖိုးပဲထွက်တယ်အမပဲထွက်တယ်ဒါပြဿနာမရှိဘူးနော် clock meter နဲ့က okay နော် clock meter နဲ့ကျွန်တော်တိုင်းမယ်ဆိုလို့ချင်းကျွန်တော်တို့ emitter ကိုကျွန်တော်တို့ plus ပေးမယ် collector ကိုကျွန်တော်တို့ minus ပေးမယ်ကျွန်တော်တိုင်းကြည့်မယ်အဲ့လိုတိုင်းလိုက်လို့ရှိရင်သူကဒီမှာ okay မြင်ရလားမသိဘူးနော် okay ကျွန်တော်ဘယ်လိုပြ okay ကျွန်တော်ထားလိုက်မယ်မထားပြီးတက်ထားလိုက်မယ်နော် okay နော် okay emitter ကိုကျွန်တော်ဒီမှာ plus ဖိုတက်ပေးမယ်
collector ကိုကျွန်တော်မှတ်တက်ပေးပြီးကျွန်တော်တိုင်းလို့ရှိရင်ကျွန်တော် clamp meter နဲ့တိုင်းလို့ရှိရင်သူကဒီမှာသူကဖတ်ရမှာပေါ့နော်04ပြရမှာပေါ့နော်04ပြရမှာ okay ဟုတ်မဟုတ်ကျွန်တော်တိုင်းကြည့်မယ်နော် okay 04ပြရနော်မြင်ရလားမသိနော်04ပြရနော်ကျွန်တော်ဒီဘက်ကိုကျွန်တော် gate ကိုကျွန်တော်တိုင်းကြည့်မယ်နော် gate ကိုတိုင်းရင်သူကမပြအောင်နော် okay မပြအောင်နော် okay နောက်ပြီးကျွန်တော်ပြောင်းပြန်ပြန်လာတိုင်းကြည့်မယ်နော်ပြောင်းပြန်တိုင်းလို့ရှိရင်လည်းသူကမပြအောင်တကယ်လို့ IGBT ကောင်းတယ်ဆိုလို့ရှိရင်နော် okay ကျွန်တော်ကြည့်မယ်နော်ပြောင်းပြန်တိုင်းကြည့်မယ်ပြလာ okay မပြအောင်နော် okay ကျွန်တော်ဒီဘက် gate ကိုကျွန်တော်တိုင်းကြည့်မယ်ပြလာ okay မပြအောင်နော် okay ကျွန်တော်တို့ဒီကဒါ IGBT ဒါကောင်းတယ်လို့ပြောမှာကောင်းတယ်ပေါ့နော်ဒီကောင်နော် okay တကယ်လို့မကောင်းတဲ့ဥစ္စာကြီးကြတော့မကောင်းတဲ့ဥစ္စာကြလို့ရှိရင်ဘယ်လိုဖြစ်လဲပေါ့နော် okay မကောင်းတဲ့ဥစ္စာကြလို့ရှိရင်ကျွန်တော်တို့အခုဒီလိုမျိုးကျွန်တော်ဆွမ်းနာလိုမျိုးကျွန်တော်ပြန်တိုင်းတယ်ပေါ့နော် okay အခုကျွန်တော်တိုင်းမယ်တိုင်းလို့ရှိလို့ရှိရင်မကောင်းတဲ့ဟာဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုး0ဖို့မပြပဲနဲ့ तू ကတခြားနံပါတ်တွေ तू လိုက်ပြတယ်ပေါ့နော်ဟို0002တို့ဒီလိုမျိုးပေါ့နော်တခြားနံပါတ်တွေ तू ဖတ်တယ်နောက်တစ်ခုကျွန်တော် gate ကိုတိုင်းလို့ရှိရင်လည်း तू နံပါတ်တွေ6ဖတ်တယ် तू ကနော်ဒီမှာမီတာမှာ तू နံပါတ်တွေ6ဖတ်ပြတယ်ပေါ့နော်ကျွန်တော်ပြောင်းပြန်လန်တိုင်းလို့ရှိရင်လည်း तू အဲ့လိုမျိုး short ဖြစ်ထားတဲ့အကောင်ဆိုလို့ရှိရင် IGBT short ဖြစ်ထားတဲ့အကောင်ဆိုလို့ရှိရင် तू နံပါတ်တွေမဟုတ်ကောက်ကတွေ तू လိုက်ပြတယ်ဘလို့ဘယ်နေရာကိုတော့တိုင်းမှာတော့ကျွန်တော် emitter ပဲတိုင်း collector ပဲတိုင်းကျွန်တော်ဒီ gate ကိုပဲတိုင်း gate နဲ့ emitter နဲ့ပဲတိုင်း gate နဲ့ collector နဲ့ပဲတိုင်းသူအဲ့လိုနံပါတ်တွေရှောက်ပြတာပေါ့နော်အဲ့ဆိုလို့ချင်းကျွန်တော်ဒီ IGBT ကမကောင်းလို့ပြောရမှာပေါ့နော်ဆိုတော့ကျွန်တော်တကယ်လို့ကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ emitter နဲ့ collector တိုင်းလို့ရှိရင်04ပြမယ်တခြား emitter နဲ့ gate နဲ့တိုင်းလို့ရှိရင်ဘာမှမပြဘူးပြောင်းပြန်လန်တိုင်းလို့ရှိရင်လည်းသူမဖတ်ကြဘူးဒီလိုမျိုးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ IGBT ကောင်းတယ်ပေါ့နော် okay ကျွန်တော်ဒီ analog meter နဲ့လည်းတူတူပါပဲเนาะ analog meter နဲ့လည်းတကယ်လို့သူမကောင်းဆိုလို့ရှိရင်ကောင်းတယ်ဆိုလို့ရှိရင်သူကဒီ emitter နဲ့ collector ကိုကျွန်တော်တိုင်းမယ်ဆိုလို့ရှိရင်သူက meter တက်ကမယ်emitter နဲ့ gain နဲ့တိုင်းလို့ရှိရင် meter မတက်ကြအောင်တကယ်လို့ meter တက်ပြီဆိုလို့ရှိရင်ဒီကောင် IGBT short ဖြစ်နေတယ် okay เนาะဒီလောက်ဆိုလို့ရှိရင်ကျွန်တော်ရှင်းနေကိုယ်တွေနားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะအားလုံးပဲဒီလောက်ပါပဲเนาะအားလုံးပဲ bye bye ပါ